ားရှိကမိုက်တက်သေး၏ဆိုတဲ့တရားဖြစ်ပါတယ်ဓမ္မပဒဒန္တဝက်တန်တတိအမတ်ကြီးဝိထုကိုအခြေခံပြီးတော့ဟောမှာဖြစ်ပါတယ်အလင်္ကတောစေပိသမံစရိယတန်တော်တန်တော်နိယတောပြမစာရိသဗ္ဗေသူဘုဒေသူနိဒာယထံတံသောပြမနောသောတမနောသဗ္ဗေခုယောအကျင်ပုဂ္ဂိုလ်သည်အလင်္ကတောပိတန်စာတင်ဆံဆင်ရင်ပန်းဖြင့်ပြင်းပြင်းဆင်ဆင်နေတတ်ပါတော်လည်းပဲတမန်ကိုနှုတ်စိတ်ပြညီညွတ်စွာဖြင့်စေစရိယအကဲ၍ကျင့်ပေညာံတန်တော်ရာဂသာတိငြိမ့်ခြင်းဖြင့်မန်းစွာမသွေးငြိမ့်ဧတပါပေ။တန်တော်ရာဂသာတိငြိမ့်ခြင်းဖြင့်ဣန္ဒြေ၆ပြာငြိမ့်သက်စွာဖြင့်ဆုံးမလည်းဆုံးမတတ်ပါပေ။နိယတော်၄ပါးသောမဂ္ဂနိယာမဖြင့်မြဲလည်းမြဲပါပေ။ပြမစာရိမြတ်သောအကျင့်ကိုကျင့်လေရှိပါပေ။သဗ္ဗေသူဘုတေသူအလုံးစုံသောတတဝါတို့၌ဓန္တံကာယတန္တာအစရှိသောဓမ္မထားခြင်းကိုနိရာယခြားထားခြင်းကြောင့်သောထိုပုဂ္ဂိုလ်ကိုပြမနောတိမကောင်းမှုကိုအပပြုသောကြောင့်ပြမနာမည်ဟူ၍၎င်းသောထိုပုဂ္ဂိုလ်ကိုသမနောတိမကောင်းမှုကိုငြိမ်စေတတ်သောကြောင့်သမနာဟူ၍၎င်းသာသောထိုပုဂ္ဂိုလ်ကိုဘိက္ခုတိကိလေသာစုကွဲပြဲမှုကြောင့်ဘိက္ခုဟူ၍၎င်းဝတ္တဘောဆိုအပ်ပါပေ၏။တရားရှင်ကိုရောမြတ်ကြီးတန်တတိယမတ်ကြီးကိုအကြောင်းပြုပြီးတော့ဟောတော်တရားဖြစ်တယ်။အကျင့်ပုဂ္ဂိုလ်သည်တန်စာတွေဆင်ရင်ပြီးပြင်းပြင်းဆင်ဆင်နေတော်လဲပဲ။သူရဲ့ကိုယ်နှုတ်စိတ်တွေကညင်ညွတ်တဲ့အတွက်ကြောင့်ကာယကံကိုလည်းညင်ညွတ်စွာကျင့်တယ်။ဝစီကံကိုလည်းပဲညင်ညွတ်စွာကျင့်တယ်။မနောကံကိုလည်းပဲညင်ညွတ်စွာကျင့်တယ်။သုံးပါသောကာယကံဝစီကံမနောကံတို့ညင်ညွတ်စွာကျင့်တဲ့အတွက်ကြောင့်ရာဂအစရှိသောကိလေသာတရားတွေငြိမ်ခြင်းဖြင့်အမှန်ပင်ငြိမ်တတ်ပေတယ်။ကာယကံကိုတုတ်တင်၍ဝစီကံကိုတုတ်တင်၍မနောကံကိုတုတ်တင်၍ဖြူစင်အောင်လို့အမြဲတမ်းကြင်ကြံနေတတ်တဲ့ပုဂ္ဂိုလ်မျိုးဤတန်တမှာညဉ့်ညမ်းတဲ့ရာဂစတဲ့ကိလေသာတရားတွေငြိမ့်စေတတ်တယ်။သက္ကုဏတရေသောတိန်တရေကာနိန်တရေဇိန်ဝိန်တရေကာယိန်တရေမနိန်တရေဆိုတဲ့ဣန္ဒြေ၆ပြာငြိမ့်သက်စွာဖြင့်ဆုံးမလဲဆုံးမတတ်ပေသည်မျက်စိဆိုတာသက္ကုံတရေပဲနားဆိုတာသောတိန်တရေနှာခေါင်းဆိုတာကာနိန်တရေရှာဆိုတာကစိန်ဝိန်တရေကိုယ်ဆိုတာကကာယိန်တရေစိတ်ဆိုတာကမနိန်တရေဒီဣန္ဒြေ၆ပါးကိုငြိမ်သက်အောင်ဆုံးမထားတယ်မျက်စိဖြင့်ကြည့်တော်လည်းပဲအာဟုသောတရားတို့မဝင်ရောက်အောင်နားဖြင့်နားထောင်တော်လည်းပဲအာဟုသောတရားတို့မဝင်ရောက်နိုင်အောင်နှာခေါင်းပြင်ရှူတော်လည်းပဲအာဟုသောတရားတို့မဝင်ရောက်နိုင်အောင်ရှားဖြင့်စားတော်လည်းပဲအာဟုသောတရားတို့မဝင်ရောက်နိုင်အောင်ကိုယ်ဖြင့်ထိတော်ညာလည်းပဲအာဟုသောတို့မဖြစ်စေအောင်စိတ်ဖြင့်တွေးတော်လည်းပဲအာဟုသောတရားတို့မဖြစ်စေအောင်ဣန္ဒြေ၆ပါးလုံးကုန်ငြိမ်သက်စွာဖြင့်ဆုံးမထားပါれအမြဲတမ်းတတိနဲ့ဆုံးမနေရတယ်ပညာနဲ့ဆုံးမနေရတယ်အာဟုသူမဖြစ်စေဘူးမျက်လုံးနဲ့ကြည်ပြီးတော့အာဟုသူတွေပွားနေကြတော့အမိုက်တွေလောက်တာပေါ့နားနဲ့အသံတွေကိုနားထောင်ပြီးတော့အာဟုသူတွေပွားနေတော့အမိုက်တွေလောက်တတ်တာပေါ့နှာခေါင်းနဲ့အနံ့တွေကိုရှူပြီးတော့အာဟုသူတွေပွားနေတော့အမိုက်တွေလောက်တတ်တာပဲရှာနဲ့အရသာတွေစားပြီးတော့ကုသိုလ်မဖြစ်ဖဲအာဟုသူတွေပွားနေတော့လေအမိုက်တွေလောက်တတ်တာပဲကိုနဲ့အထီအတွေ့တွေနဲ့ထီတွေ့တဲ့အခါမှာကုသိုလ်စိတ်မပွားနိုင်ပြန်တော့လေအမိုက်တွေလောက်တတ်တာပဲ
စိတ်နဲ့တွေးတာတွေကလည်းပဲအညစ်တွေအပုတ်တွေအဆိုးတွေပဲတွေးတတ်တော့အဲ့ဒီလိုတွေးပြီးတော့လဲကုသိုလ်မပွားဘဲနဲ့အမိုက်တွေလှုပ်တတ်သေးတာပဲဒီအမိုက်တွေဘာကြောင့်လှုပ်တာလဲဘဝဆိုတာရှိနေသေးလို့အမိုက်တွေလှုပ်တာဘဝဆိုတာရှိတာနဲ့တပြိုင်နက်မြင်ရတဲ့အာယုံကြားရတဲ့အာယုံဆိုတဲ့အာယုံတရားတွေကြောင့်အာယုံတွေနဲ့တွေးထီပြီးတော့ဖတ်တာဖြစ်တဲ့အခါမှာတတိမဝင်နိုင်ဘူးတတိမထားနိုင်ဘူးတတိမထားနိုင်တာနဲ့တပြိုင်နက်ရာဂစာသောကိလေသာတရားတွေဝင်လာတာပဲအဲ့ဒီအချိန်မှာမယဉ်ကျေးတော့အဲ့ဒီအချိန်ဟာရိုင်းတဲ့အချိန်ပဲအဲ့ဒီအချိန်ဟာမိုက်တဲ့အချိန်ပဲသူတော်ကောင်းတွေကတော့အဲ့ဒီလိုကြောက်တော့ဒီလိုမျိုးမိုက်သွားမှာကိုကြောက်တဲ့အတွက်ကြောင့်ရာဂစသည်ငြိမ်ခြင်းဖြင့်မှန်သွားမသွေငြိမ်အေးတပ်ပါပေ၏ရာဂစသောတရားတို့ငြိမ်နေအောင်လို့ငြိမ်နေအောင်လို့အမြဲတမ်းတတိနဲ့ချိုးနှိမ်နေလိုချင်မှုတွေပြင်းပြနေတယ်ဆိုတာအကုသိုလ်သဘောပဲဒါအကုသိုလ်မဟုတ်ဘူးလို့ကိုယ့်ကိုယ်ကိုဆုံးမတာသူများမဆုံးမပါဘူးကိုယ်ကိုယ်ကိုဆုံးမထားတဲ့ပုဂ္ဂိုလ်သည်သူ့ကိုယ်သူဆုံးမထားမှုကြောင့်မပြောဘဲနဲ့လည်းပဲမကြေညာဘဲနဲ့လည်းပဲသူ့ရဲ့တရားနဲ့ပြည့်ဝခြင်းကိုလူအများတို့သိခွင့်ရလူဆိုတာကလည်းစံပြပုဂ္ဂိုလ်ရှိရင်လိုက်ပြီးတော့ကျင့်မှာပဲပြောเสียမလိုအောင်ကိုလိုက်ပြီးအတုယူနိုင်လောက်အောင်အကျင့်ကောင်းတဲ့ပုဂ္ဂိုလ်များဤတန်တန်မှာသူ့တန်တန်ကအငြိမ့်တက်ကိုမြင်ပြီးသူနောက်မှာသူစကားနားထောင်မဲ့သူပေါ်လာမှာပါပဲ။ဣန္ဒြေတွေကိုလည်းစောင့်ထိန်ထားတဲ့အတွက်ကြောင့်သူ့ရဲ့ပြောပုံ၊နေပုံ၊သွားပုံ၊လာပုံငြိမ်သက်နေမှာပါပဲ။ဣန္ဒြေငြိမ်သက်တဲ့အတွက်ကြောင့်လည်းပဲသူ့ကိုအများသူငါတို့ယုံကြည်မှုဆိုတာဖြစ်လာမှာပါပဲ။ဒါကသူတော်ကောင်းတွေကအဲ့ဒီအတိုင်းကိုယ်ကိုယ်တိုင်လဲကိုယ်ကိုယ်ကိုဆုံးမပြီးတော့နေတယ်သူများတို့အတွက်စံပြဖြစ်အောင်လဲပဲနေတယ်စံပြဖြစ်အောင်နေတဲ့အတွက်ကြောင့်မလို့သူ့အနောက်ကနေလူရင်ကြီးတွေပေါ်လာဖို့အလားအလာများတယ်သူစိတ်သူမဆုံးမထားတော့မိုက်နေတော့သူတယောက်ဤဘေးနားမှာရှိတယ်သူတွေကသူ့ရဲ့မိုက်မဲသောအပြုအမူမိုက်မဲသောအပြောအဆိုမိုက်မဲသောအတွေ့အကြံတွေကိုပဲမြင်တွေ့နေရတာဖြစ်တဲ့အတွက်ကြောင့်တငါနာနီတငါမုတ်ဆိုးနာနီမုတ်ဆိုးဆိုတဲ့အတိုင်းရိုင်းကြမိုက်ကြမှာပဲရိုင်းနဲ့မိုက်တဲ့အခါကျတော့ကိုယ့်ရဲ့လားရသည်အပယ်လေးပါးပဲဆိုတာသူတော်ကောင်းတွေကသိတဲ့အတွက်ဣန္ဒြေ၆ဖြာငြိမ်သက်စွာဖြင့်ဆုံးမလဲဆုံးမတတ်ပါပဲဣန္ဒြေ၆ပါးကိုအမြဲတမ်းဆုံးမထားတယ်နိယတော်၄ပါးသောမဂ္ဂနိယာမှာဖြင့်မြဲလဲမြဲပါပဲမတရားတွေပဲသူ့မှာရစရာအကြောင်းရှိတယ်အပယ်လေးပုံကြဖို့ရအကြောင်းမရှိတော့ဘူးပြမစာရီမြတ်သောအကျင့်ကိုကျင့်လေးရှိပါပေ၏တမ္မာဒိဋ္ဌိဆိုတဲ့မှန်ကန်စွာမြင်တတ်တဲ့တမ္မာဒိဋ္ဌိလမ်းစဉ်တမ္မာသင်္ကပ္ပဆိုတဲ့မှန်မှန်ကန်ကန်သာတွေးတတ်တယ်ကိလေသာအာတဝရိကုန်ကွာကင်းကွာဖို့ပဲအတွေးရှိတယ်ကာမဂုဏ်ကနေလွတ်မြောက်ခြင်းတဲ့အတွေ့ပဲရှိတယ်။သူတစ်ပါးကိုမညှင်းဆဲလို့တော့အတွေ့ပဲရှိတယ်။သူတစ်ပါးကိုမဖြတ်စည်းလို့တော့အတွေ့မျိုးပဲရှိတယ်။အဲဒီလိုမျိုးအကျင့်တွေနဲ့တွေးတဲ့နေရာမှာလည်းပဲမှန်မှန်ကန်ကန်အတွေ့မျိုးပဲကာမဂုဏ်ကလွတ်မြောက်ဖို့ဆိုတဲ့အတွေ့ပဲရှိတယ်။စကားပြောရင်လည်းမှန်ကန်စွာပဲပြောတတ်တယ်။အလုပ်လုပ်ရင်လည်းမှန်မှန်ကန်ကန်တည်တည်ကြည်ကြည်ပဲလုပ်တတ်တယ်။အသက်မိုးဝမ်းကြောင်းမှုကလည်းမှန်မှန်ကန်ကန်တည်တည်ကြည်ကြည်အသက်မိုးဝမ်းကြောင်းပဲဖြစ်လိမ့်မယ်တတိတရားလည်းထားတတ်တယ်မှားမှာဆိုလို့ဝိရိယကလည်းစိုက်ပေးတယ်ကုသိုလ်ရဖို့ရဝိရိယစိုက်တယ်အကုသိုလ်မဖြစ်ဖို့ဝိရိယစိုက်တယ်တမာရီကိုလည်းပွားပေးတယ်တည်တည်ကြည်ကြည်နေနိုင်ဖို့ရအတွက်တည်ကြည်တဲ့ပုဂ္ဂိုလ်ရဲ့အတွက်အကုသိုလ်ဖြစ်ဖို့ဆိုတာမဖြစ်နိုင်ဘူးတဲ့ဒါကြောင့်သူ့ရဲ့တန်တန်မှာမြတ်သောအကျင့်ကိုကျင့်လေးရှိပါပေ၏ပြမစရိယတရားဆိုတဲ့မက္ကင်၈ပါးတရားကိုကျင့်တဗ္ဗေသူဘုဒေသူအလုံးစုံသောတတဝါတို့၌တန်တံကာယတန်တာအစရှိသောဒံထားခြင်းကိုနိဒာယချထားခြင်းကြောင့်
သူများပေါ်မှာမချုပ်ချယ်တတ်ဘူးသူများပေါ်မှာဓမ္မတတ်တတ်ဘူးကာယဒန္တာစသည်ဖြင့်မနှိပ်စက်တတ်ဘူးတပားသူကိုကာယကံနဲ့လည်းမနှိပ်စက်တတ်ဘူးတပားသူအပေါ်မှာဝစီကံနဲ့လည်းမနှိပ်စက်တတ်ဘူးမနောကံနဲ့လည်းမနှိပ်စက်တတ်ဘူးဓာန်တွေပစ်ချထားလိုက်ပြီသူများကိုနှိပ်စက်ခြင်းမရှိတဲ့ပုဂ္ဂိုလ်ကိုသောထိုပုဂ္ဂိုလ်ကိုပြမနောတိမကောင်းမှုကိုအပပြုပြီးသောကြောင့်ပြမနာမြည်၏ဟူ၍၎င်းအဲ့ဒီပုဂ္ဂိုလ်မျိုးဟာပြမနာပဲမကောင်းမှုကိုပယ်ထားတဲ့အတွက်သောထိုပုဂ္ဂိုလ်ကိုတမနောတိမကောင်းမှုကိုငြိမ်းစေတတ်သောကြောင့်တမနာဟူ၍၎င်းမကောင်းမှုကိုငြိမ်းသွားအောင်တတ်ထားတယ်မကောင်းမှုတွေငြိမ်းနေတဲ့အတွက်ကြောင့်တမနာမြည်တယ်သောထိုပုဂ္ဂိုလ်ကိုဘိက္ခုတိကိလေသာစုကွဲပြတ်မှုကြောင့်ဘိက္ခုဟူ၍၎င်းကိလေသာတရားတွေကိုသူရဲ့တတိတရားတွေမက္ကင်ရှိပါတရားတို့နဲ့ကွဲပြတ်သွားစေအောင်ကြင့်ထားတဲ့အတွက်ကြောင့်ဘိက္ခုလည်းပဲမြည်ပါတယ်အဝေစားတွေဝိထာတန်စားတွေဆင်ထားပေမဲ့အတွင်းတန်တန်ဒီရာဂငြိမ့်တယ်အိန္ဒြေ6ပါးကိုလည်းဆုံးမထားတဲ့အတွက်ကြောင့်ငြိမ့်သက်တယ်မြတ်သောအကျင့်ကိုလည်းပဲကျင့်တယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးကိုသူများကိုလည်းမနှိပ်စက်တတ်ပဲအကုသို့ပယ်ထားတဲ့အတွက်ကြောင့်ပြမနာလည်းမြည်ပါ၏လူပင်ဖြစ်တော်လည်းပြမနာလို့ခေါ်လို့ရတယ်တမနာလည်းမြည်ပါ၏ကိလေသာတို့ကိုငြိမ်းစေတတ်တဲ့အတွက်ကြောင့်သူကိုတမနာလို့လည်းခေါ်လို့ရတယ်ဘိက္ခုလည်းမြည်ပါပေ၏တဲ့ကိလေသာတွေကွဲပြတ်သွားတဲ့အတွက်ကြောင့်သူကိုဘိက္ခုလို့လည်းခေါ်လို့ရတယ်လို့မြတ်စွာဘုရားအထင်ရှားဟောထားတာဖြစ်တယ်သုံးလောကထိုတမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးတာဝိတိပြည်ဇေတဝန်ကျောင်း၌တည်ထင်သုံးမွေလျော်တော်မူစဉ်တနေ့သောအခါ၌ပဒိနရီကိုတလာမင်းကြီးကပိစံတရေအယတ်ဒေသ၌တပုံးတကံ၏တောင်းကျမ်းနေကြသည်တည်ထင်စကားကြတော့တန်တရီအမတ်ကြီးကိုအမိန်ပေးတော်မူ၍ပိစံတရေမှာတောင်းကျမ်းနေတဲ့တဘုံတကံတွေကိုသွားရောက်၍နိုင်နှင်းပေးပါ။တာဝန်တွေပေးလိုက်တဲ့အတွက်ကြောင့်မလို့တန်တတိအမတ်ကြီးပစ္စံတတိအယတ်ဒေတာကိုသွား၍တဘုံတကံတွေကိုငြိမ့်စေတယ်။မင်းပေးတဲ့တာဝန်ကိုကြည်တဲ့အတွက်ကြောင့်တိုင်းပြည်ပြန်ရောက်လာတဲ့အခါရှင်ဘရင်ကြီးကနှစ်သက်တဲ့အတွက်ကြောင့်ဩတန်တတိအမတ်ကြီးကျေးဇူးများပါတယ်ခொနရပလုံးပြည်စည်းစိမ်ကိုပေး၍စည်းစိမ်ချမ်းသာတွေစံစားစေအခွင့်အထူးပေးလိုက်တယ်ခொနရပြည်စည်းစိမ်ပေးတယ်ကရနေရာမှာကျွမ်းကျင်တဲ့တချင်းဆိုတဲ့နေရာမှာကျွမ်းကျင်ပေတဲ့အမြတန်လှပတဲ့မိန်းမတယောက်ကိုလည်းပဲပေးတယ်ဖြောပြေးပေးလိုက်စမ်းတန်တတိအမတ်ကြီးကိုဖြောပြေးဖို့ရအတွက်အကကျွမ်းသောတချင်းဆိုကောင်းသောလှပတဲ့မိမတယောက်ကိုလည်းပဲဖြောပြေးဖို့ပေးတယ်ဒီလိုမျိုးပေးတဲ့အခါကျတော့တန်တတိအမတ်ကြီးလည်းစစ်အောင်ပြီးပြန်လာတဲ့အခါခொနရပလုံးပဲပြည်စည်းစိမ်ကိုစံစား၍အစိုးရကတွင်နေမေ့လျော့ပြီးတော့နေတဲ့အခါသေရေတွေမူပြီးတော့ခொနရပြေလာခဲ့ပြီနေတိုင်းမိုးလင်္ကာနေမိုးချုပ်အထိမူမူယူယူဖြင့်ပျော်ပျော်ပါပါဖြင့်သာကုန်လွန်စေသည်နှစ်ရက်မြောက်လာတဲ့နေ့မှလည်းမိုးလင်္ကာမိုးချုပ်မူမူယူယူပျော်ပျော်ပါပါဖြင့်မေမေရော့ရော့ကြောဖြတ်လာပြန်ပြီ။သုံးရက်မြောက်လည်းပဲကြောဖြတ်လာပြီ။လေးရက်၊ငါးရက်၊၆ရက်မြောက်၍ခုနှစ်ရက်မြောက်တဲ့နေ့ကိုရောက်လာပြီ။ခုနှစ်ရက်ပြည့်တဲ့အခါကျတော့ခန္ဓာကိုယ်မှာတန်စာတွေဆင်ရင်ဖြင့်မင်္ဂလာစဉ်ကြောကုန်းထက်မှနေပြီးရေချိုးစိတ်ကိုသွားပြီးတော့ရေကစားကြမယ်လို့ဆင်းကြရေချိုးစိတ်ကိုသွားပြီးရေကစားဖို့ဆင်းတဲ့အချိန်မှာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကလည်းစွမ်းခံကြွလာတဲ့အချိန်နဲ့တိုးတယ်တာဝိတိပြည်မျိုးတကားကြာနိုင်ဘုရားရှင်ကိုတော်မြတ်ကြီးစွမ်းခံကြွလာတာနဲ့ထိတ်တိုက်တွေးတဲ့အခါတန်တတိအမတ်ကြီးကဆင်ကြောကုန်ထက်ကနေပြီးတော့ဘုရားရှင်ကိုတော်မြတ်မှန်းတော်သိပါပေရဲ့အမူလွန်နေတဲ့အတွက်ကြောင့်လက်အုပ်ပင်မချီနိုင်လက်အုပ်ကလေးတောင်မချီနိုင်ပဲနဲ့ခေါင်းကလေးနဲ့ပဲမြတ်စွာဘုရားကို
ရှခိုးခြင်းအမူအရာပြလိုက်တယ်ကောင်းလေးညွတ်ပြအဲဒီလိုကောင်းလေးညွတ်ပြလိုက်တော့ဘုရားရှင်ကိုရောမြတ်ကပြုံးတော်မူတယ်ဘုရားရှင်ကိုရောမြတ်ပြုံးတော်မူတာကိုအာနန္ဒာကသိတဲ့အတွက်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအဘယ်အကြောင်းကြောင့်အရှင်ဘုရားသည်ပြုံးတော်မူရပါသနည်းဘုရားအရှင်အာနန္ဒာမိန်ကြားလိုက်တဲ့အရှင်အာနန္ဒာလျှောက်လိုက်တဲ့အခါ၌ဘုရားရှင်ကိုယ်တော်မြတ်ကခြေသာအာနန္ဒာယနေ့ပင်လျင်တန်စားဆင်းလျက်နဲ့ရေချိုးစိတ်သို့ဆင်းလာတဲ့တန်တတိအမတ်တီငါဘုရားရှင်ကိုယ်တော်မြတ်ဤအထံသို့ညာကျန်သောအခါရောက်လာလိမ့်မည်ငါဘုရားရှင်အထံသို့ရောက်လာ၍လေးဘုတဘာရသာရှိပါပေသောကာရာကိုနာကြားရပြီ၍ကာရာအဆုံး၌ကိလေသာအာသဝတိကင်းကွာတဲ့အရတဘောသူဆက်ရောက်၍ယဟန္တာဖြစ်လိမ့်မယ်။ယဟန္တာဖြစ်ပြီးတဲ့အခါထံ90အမြင့်သို့တက်၍တရားဟောရင်းဖြင့်ပရိနိဗ္ဗာန်ဆံဝင်ပေလိမ့်မယ်။ငါဘုရားအဲ့ဒီအကြောင်းကိုသိလို့ပြုံးလိုက်တာပါလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကမိန့်လိုက်ပါတယ်။ဒီလိုမျိုးမိန့်လိုက်တဲ့အခါကျတော့ဘေးအနားမှာရှိနေတဲ့ပရိသတ်ကလည်းနှစ်မျိုးရှိတယ်အယူလွဲမှားစွာယူထားတဲ့မိစ္ဆာဒိဋ္ဌိအယူဝင်တွေကလည်းရှိနေတယ်။အယူမှန်နေတဲ့သမ္မာဒိဋ္ဌိအယူဝင်တွေကလည်းပဲရှိနေပါတယ်တဲ့။အဲ့ဒီအခါမှာအယူလွဲတဲ့ပုဂ္ဂိုလ်တွေကဟေးယဟန်ကြီးကိုဓမ္မကတော့စကားကိုလွယ်လွယ်ကူကူနဲ့ပါဇက်ဖြားလေးနဲ့ပြောလိုက်ပြီးတလောင်မူယူနေတဲ့တန်တတိအမတ်ကြီးကိုဒီနေ့ပင်နိဗ္ဗာန်ဝင်မယ်ရဲ့လို့သူမလို့ပြောရတဲ့ဒီတော့ကြည်ကြသေးတာပေါ့သွားပြီးတော့ယဟန်ကြီးကောဓမကိုမူတာဝါဒနဲ့ဆွဆွဲခွင့်ရကြသေးတာပေါ့ဒီလောက်မူယူပြီးလူမှန်သူမှန်မသိလို့လက်အုပ်တောင်မချီနိုင်တဲ့သူကိုဒီနေ့ယဟန်တာဖြစ်မယ်တဲ့ဖြစ်နိုင်ပါမလားလွယ်လွယ်ကူကူပါဇက်ဖြားလေးနဲ့ပြောလိုက်တဲ့ယဟန်ကောဓမကိုမူတာဝါဒနဲ့ဆွဆွဲကြရအောင်ညာကျန်တော့အခါကျသွားပြီးတော့ကြည်ကြရအောင်ဟေးလို့မိစ္ဆာဒိဋ္ဌိဝင်တွေကပြောတယ်။တမ္မာဒိဋ္ဌိအယူမှန်ရှိတဲ့ပုဂ္ဂိုလ်တွေကတော့"ဩမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအကြောင်းရှိလို့မိန့်တော်မူရာဖြစ်ပေလိမ့်မယ်။ဒီနေ့မှဖြင့်ထူးခြားစွာဖြင့်ဘုရားရှင်ရဲ့တင့်တယ်တဲ့အတရေတော်ကိုတော်၎င်း။တန်တတိယမတ်ကြီးရဲ့တင့်တယ်တဲ့အတရေတော်ကိုတော်၎င်း။တို့တွေအံ့ဩဝဲကြည်ကြရတော့မယ်။ဘုရားရှင်ကိုယ်လည်းပဲသွားရောက်၍ဖူမြော်ရင်တန်တတိယမတ်ကြီးရဲ့ထူးခြားတဲ့ချက်တည်းတူကိုလည်းမြင်ရဖို့ရအတွက်ညာချမ်းအခ၌စီဝေကြကုန်စို့ဟဲ့တမ္မာဒိဋ္ဌိတိဘက်ကလည်းပဲကောင်းသောအကြံဖြင့်ညံ့နေကြလူစုကြတာပေါ့တိုင်ပင်ကြအဲ့ဒီလိုနဲ့ဖြစ်နေကြတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးလည်းပဲတာဝတိမြို့အတွင်းကိုစွန့်ခံကြွသွားတယ်တန်တတိယမတ်ကြီးကလည်းပဲရေချိုးစိတ်ကိုဆင်းသွားတယ်။ရေချိုးစိတ်မှာတနေ့လုံးလုံးရေကစားခြင်းကိုပြုကြကုန်၍မိမိရော့ရော့ပြောပြောပါပါဖြင့်တနေ့တာကုန်ခဲ့ပြီ။တနေ့လုံးမမောနိုင်မပန်းနိုင်တောက်လိုက်ဟဲမူလိုက်ဟဲကပြဆိုပြတဲ့သူတွေကိုကြည်ပြီးတော့ပျော်လိုက်ဟဲအဲဒီလိုနေလာလိုက်တာမောပန်းလာတဲ့အခါကျတော့ဥယျင်ကိုဝင်တယ်တဲ့ဥယျင်ကိုဝင်ပြီးတော့တေးရီတောက်ရမြေအပြင်၌တေးရီကိုတောက်ကြရင်ဖြင့်ကကြေတဲ့ဤသီဆိုဖြောပြေးမည်သီဆိုဖြောပြေးမည်အရာများကိုကြည်ရင်ဖြင့်အချိန်ဖြုံးကြမယ်ဆိုတော့ကကြေတဲ့အမျိုးသမီးရှင်ဘရင်ပေးထားတဲ့အမျိုးသမီးကလည်းအင်မတန်လှတာအင်မတန်လှ၍အကလည်းကောင်းအဆိုလည်းကောင်းခုနှစ်ရက်တာပတ်လုံးတန်တတိအမတ်ကြီးကိုဖြောပြေးရမှာဖြစ်တဲ့အတွက်ကြောင့်အလှပြတ်မှာဆိုလို့တဲ့အစာတွေလျှော့စားတယ်အလှပြတ်မှာဆိုလို့အစာကိုလျှော့စားရင်းလျှော့စားရင်းကနေခုနှစ်ရက်လုံးလုံးဖြစ်လာတော့အားတွေပြတ်နေပြီတန်တတိအမတ်ကြီးကိုခုနှစ်ရက်မြောက်တဲ့နေ့မှာဧည့်ခံရတော့မယ်လဲဆိုရောကဖို့ရပြင်း၍တချင်းဆိုမယ်ပြင်လိုက်တဲ့အချိန်မှာကပြနေတုန်းတချင်းဆိုနေတုန်းမှာပဲလေသင်တုံးဖြတ်ပြီးတော့ကတွင်ပွင့်ရမျက်စီပွင့်ရနဲ့သူ့ရှေ့မှာတင်ကကြေတဲ့ဘုံဆိုလဲပြီးတော့သေဆုံးတယ်ခொနည်းလုံးလုံးအစားတွေလျှော့စားထားတဲ့အတွက်ကြောင့်
ပြက်နေတဲ့အာဟာရတွေကြောင့်လေသင်တုံးဖြတ်၍ကာကြေသည်မှစုတေမနေသေးလွန်ရပြီ။သူရှိတင်ပဲအခုလေးတင်ကအခုလေးတင်တချင်းစုံနေရင်ကနေပြုံးဆိုသေသွားတာကိုမြင်တော့တန်တတိအမတ်ကြီးထိတ်လန့်ကြောက်ရွံ့သွားတယ်။ဟဲအံဩဘွယ်ရှိပါသေးစွာအခုလေးပင်ကနေသေးတဲ့လှလှပပမင်းကလေးတယောက်အခုလေးပင်တချင်းစိုးနေတဲ့အတန်သာသာရရာနဲ့တချင်းစိုးနေတဲ့မင်းကလေးတယောက်ငါဤအရှိတွင်ပင်အသက်ဆုံးရှုံးပေပြီဘေးကမင်းချင်းယောက်ျားတွေလည်းပဲအလုံးစစ်စေးကြည့်ရှုကြတဲ့အခါမှာအသက်မရှိတော့ကြောင်းသိရတဲ့အခါခုနှစ်ရက်လုံးလုံးမူယူပေတည်ပြီးတော့တောက်ထားတဲ့အရက်အရှိန်ပဲရောက်သွားမှမသိဘူးတဲ့တန်တတိအမတ်ကြီးအမှုပြေစောကြွေတွေပြန်တန်ဝေကားတွေရထိတ်လန့်ကြောက်ရွံ့ပြီးတော့ခုနှစ်ရက်လုံးလုံးမူထားတဲ့အမှုတွေပြေပြောက်ကုန်ပြီအဲ့တော့လန့်ပြန်ပြီးတော့ညနေချမ်းရောက်လာတော့ဘိုးပါအပေါင်းချမ်းရမ်းပြီးမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးရှိတော်မူရာဇေတဝန်ကျောင်းတော်သို့သွားကြတယ်ဘုရားရှင်ထံမောက်ကိုရောက်တဲ့အခါဩထိတ်လန့်ပွဲရှိပါပြီစွာငါဤတဏ္ဍာမဖြစ်နေတဲ့ဆိုးရိမ်မှုတရားတွေအင်မတန်ပြင်းထန်နေပြီဘယ်လိုနေနေဘယ်လိုထိုင်ထိုင်ဆိုးရင်တော့ကားကိုပြေပြောက်ဖို့ရာအတွက်လမ်းကိုပြပြေးနိုင်တဲ့သူကိုတော့တယောက်မှမမြင်ဘုရားရှင်ကိုတော့မျက်သီသာလျင်ငါဤဆိုးရင်တော့ကားကိုပြေပြောက်ဖို့ရာအတွက်လမ်းပြပေးနိုင်လိမ့်မည်ဘုရားကလေးလာလျင်ကိုယ်ွယ်ရာရှိပါပြီတော့၏တရားသီသာလျင်ကိုကိုွယ်ရာရှိပါပြီတော့ဤဖရာကိုကိုကိုွယ်တဲ့ဖရာကိုအဲ့ဒီတော့မှအာကိုအာထားပြုတ်ပြီတော့မြတ်စွာဘုရားရှင်ရှိတဲ့နေရာကိုအခုမှသွားပြီဒီတော့မိယောနေစဉ်ကာလတုန်းကတေခြင်းတရားကိုမတွေးမိတဲ့တန်တတိအမတ်ကြီးသူရှိတင်ပဲမိမတယောက်တောင်မှအင်မတန်လှပသောအမျိုးသမီးအင်မတန်မှအကလည်းကောင်းပါပြီတော့အင်မတန်မှတခြင်းဆိုတဲ့နေရာလဲတာယာပါပြီတော့အရေးချင်းနဲ့ပြည့်စုံတဲ့အမျိုးသမီးလေးတယောက်သေဆုံးသွားတာတွေ့တော့ငငယ်ရွယ်ရွယ်နဲ့ဒီလိုသေမယ်ဆိုတာထင်မထားမိဘူးထင်မထားမိတဲ့အရာကိုသွားပြီတော့တွေ့ရတဲ့အတွေ့အကြုံမလို့အခုတော့တန်ဝေကတွေရပြီတဲ့မျက်ရည်ပြိုင်ပြိုင်ကြားလို့မို့မြတ်စွာဘုရားဖျားတပြီတော့ဆိုရင်တော့ကများလာပါတယ်ဘုရားဘုရားတပည့်တော်ဤဆိုရင်တော်ကအရှင်ဘုရားကဖြည့်ဖြောက်ပေးတော်မူပါဗျာဒီတော့ဘုရားရှင်ကိုတော်မြတ်ကလည်းဆုံးမပေးတယ်အမတ်ကြီးတင်သည်အတိတ်ဘဝတွေတုန်းကလည်းဒီကကြေတဲ့မိမကြောင့်ပဲကြခဲ့ရတဲ့မျက်ရည်တွေသမုဒ္ဒရာ၄ဆင်းမှာရှိတဲ့ရေတွေထက်မကများခဲ့ပြီးပြီယံဘုဗ္ဗေတံဝိသောတေဟိပစ္စတေမာဟုကိဉ္စနံမိစေစေနောကဟေတတေဥပတံတောစရိတတေပုဗ္ဗေရှေကာလ၌လည်းပဲယံကိဉ္စနံအကျင့်ပူလောင်ထံပြင်ဆိုရင်ခြင်းသည်အတ္ထေရှိပါပေတံကိဉ္စနံထိုပူလောင်ထံပြင်ဆိုရင်ခြင်းဆိုတဲ့သဘောတရားကိုဝိသောတေဟိပေဖြောက်လိုက်ပါလေလော့ပစ္စာနောင်နောင်အခါ၌တေထိုပူလောင်ထံပြင်ဆိုရင်ခြင်းတို့ကိုမာဟုမဖြစ်ပါစေတော့လင်မိစေပစ္စကားဖြစ်သောယခုပစ္စုပန်ကာလ၌နောစေကဟေတတိအကဲ၍မယူမူညာံဥပါတံတော်ငြိမ့်ဧတိဖြစ်၍စရိတတိလဲလဲနိုင်ရပေလတံဘုရားရှင်ကိုတော်မြတ်အဲ့ဒီလိုတရားပြတန်တတိယမကြီးတတိဝင်ပါတော့အရင်ကာလတွေတဲကိုကဒီလိုမျိုးစိုးရင်ရတယ်ဆိုတာတွေရှိခဲ့တယ်အဲ့ဒီစိုးရင်မှုတွေကိုပယ်ဖြောက်လိုက်တော့နောက်နောက်ဒီစိုးရင်မှုတွေကိုမဖြစ်စေနဲ့တော့အခုပစ္စုပန်ကာလမှာလည်းပဲမယူပါနဲ့တော့ဒါဆိုလို့ရှင်ငြိမ်းအေးသွားလိမ့်မယ်အရင်တုန်းကဖြစ်တာတွေကိုလည်းဖြောက်လိုက်တော့နောက်ကိုလည်းမဖြစ်စေနဲ့တော့ပစ္စုပန်မှာလည်းစိုးရင်မှုကိုမယူလာနဲ့ဒါဆိုရင်ငိမ့်ငိမ့်အေးအေးနဲ့သွားနိုင်လာနိုင်ပါလိမ့်မယ်လို့မြတ်စွာဘုရားတရားဟောတဲ့အချိန်မှာတောကငိမ့်လို့မလို့အရတ်တဖို့ရောက်၍ယဟန္တာဖြစ်သည်တန်တတိယမတ်ကြီးပူလောင်ထံပြင်ဆိုရင်ငဲရတဲ့တောကတရားတွေဘ
ရရှင်ကိုယ်တော်မြတ်ဟောကြားတော်မူတဲ့တရားအမြတ်ရေကိုတောက်သုံးရတဲ့အတွက်ကြောင့်အမှုလည်းပြေကိလေသာတွေလည်းပယ်ဖြတ်နိုင်၍ယဟန္တာစင်စစ်ဖြစ်ခဲ့လေပြီ။တရားတော်ရဲ့တကူမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုယ်တိုင်ရဲ့အင်းငိမ့်မှုတည်ကြည်မှုတွေအပြည့်နဲ့ပြည့်စုံသောဘုရားရှင်အေးချမ်းမှုတွေအပြည့်နဲ့ပြည့်စုံသောဘုရားရှင်ကိုတော်မြတ်ရဲ့နှုတ်တော်မှမေတ္တာတရားတွေလွှမ်းခြုံနေသောကရုဏာတရားတွေလွှမ်းခြုံနေသောတရားစကားအတန်တော်ကိုကြားတဲ့အခါဘယ်သူမှမငြိမ်းပဲမနေနိုင်ဘူးဒီလိုငြိမ်းအေးသောဘုရားရှင်ရဲ့နှုတ်တော်ကငြိမ်းအေးသောတရားအတန်ကိုကြားလိုက်တဲ့အခါတန်တတိအမတ်ကြီးယဟန္တာဖြစ်တဲ့အထီးကိုအေးချင်းသွားတယ်ယဟန္တာဖြစ်သွားတဲ့အခါကျတော့လူဝိနဲ့ပဲအစင်တန်စာတွေဆင်မြန်းရင်းနဲ့ပဲအမတ်ကြီးတယောက်ရဲ့အစင်တန်စာတွေနဲ့ပြည်စည်းစိမ်ကိုစံစားနေရစင်မှာအလှဆုံးဆင်ရင်ထားသောအလှဆုံးပြုပြင်ထားသောအချံအယံတွေအပြင်များစွာသောအချံအယံတွေနဲ့စီးစိမ်ဥစ္စာများပြားတဲ့အခွင့်အခါမှာပဲယဟန္တာဖြစ်သွားတယ်။တံဝေကရတဲ့အခိုက်မှာလူပင်ဖြစ်ပါစေယဟန္တာတန်ပြီးဖြစ်နိုင်တယ်။ဒီလိုယဟန္တာဖြစ်သွားတဲ့အခါမှာတန်တတိအမတ်ကြီးကိုယ့်ရဲ့အာယုသင်္ခါရကိုကြည့်တဲ့အခါဒီနေ့ပင်လင်သေမယ်ဆိုတာသွားပြီးတွေ့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘုရားတပည့်တော်သည်အာယုသင်္ကာရကိုကြည့်တဲ့အခါ၌ယနေ့ပင်လျင်ပရိနိဗ္ဗာန်ပြုရပါတော်မူဘုရားနောက်တတပံဖြစ်ခြင်းဆိုတဲ့သဘောတရားဘုရားတပည့်တော်၌မရှိတော့ပါဘုရားဒါကြောင့်ဘုရားတပည့်တော်ပရိနိဗ္ဗာန်ပြုပြရစေတော့ဘုရားပရိနိဗ္ဗာန်ဆံဝင်ပြရစေတော့ဘုရားခွင့်တောင်းတဲ့အခါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးစဉ်းစားတာကဩတန်တတိအမတ်ကြီးမှာရှေးကောင်းမှုတွေနဲ့ပြည့်စုံတာကိုငါအသိတော်လဲပဲမိစ္ဆာဒိဋ္ဌိအယူဝင်တွေကမသိကြဘူးမိစ္ဆာဒိဋ္ဌိတို့ဤမူတာဝါဒဖြင့်ဆွတ်ဆွဲမယ်ဆိုတဲ့အခွင့်ကိုလည်းပဲမရစေရအောင်တန်တတိအမတ်ကြီးရဲ့တင့်တယ်ခြင်းကိုတော်၎င်းငါဘုရားဤတင့်တယ်ခြင်းကိုတော်၎င်းပြိတ္တတို့လည်းမြင်နိုင်ကြစေရအောင်သမ္မာဒိဋ္ဌိအယူရှိသောပုဂ္ဂိုလ်များလည်းပဲကုသိုလ်ကောင်းမှု၌ရိုသေစွာဖြင့်ပြုနိုင်ကြစေရအောင်ငါဘုရားတန်တတိအမတ်ကိုတခုခိုင်းမှဖြစ်မယ်လို့ဘုရားရှင်ကိုတော်မြတ်ဆုံးဖြတ်၍တွေးတော်ကြံစီပြီးတဲ့အခါမှာတန်တတိအမတ်ကြီးဟာကဲဒီလိုဆိုရင်ဖြင့်အမတ်ကြီးပရိနိဗ္ဗာန်ပြုတာလည်းပဲပြုဖို့သို့တော်လည်းပဲပရိနိဗ္ဗာန်မပြုခင်မှာငါဘုရားအားသင်ဤကောင်းမှုများအားပြန်လဲ၍ဟောကြားပြပါ။အဲ့ဒီလိုကောင်းမှုတွေကိုပြန်ပြီးဟောပြတဲ့နေရာမှာလည်းပဲမြေပြင်မှာမဟောပါနဲ့။ထန်ခုနှစ်ဆင့်မြင်သောကောင်းကင်ထက်ကိုတက်၍ဟောပါလို့မြတ်စွာဘုရားမိန့်ကြားတော်မူပါတယ်။အဲ့ဒီအခါမှာတန်တတိအမတ်ကြီးလည်းဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားအရှင်ဘုရားကြီးကျေးဇူးကြောင့်ဘုရားတပည့်တော်သည်ကိလေသာအားလုံးကိုပယ်သတ်လိုက်နိုင်ပါပြီဘုရား။အရှင်ဘုရားကြီးကျေးဇူးကြောင့်ဘုရားတပည့်တော်ဤဆိုရင်သောကတို့ကိုလည်းပဲပယ်ဖြောင်းလိုက်နိုင်ပါပြီဘုရား။အရှင်ဘုရားသည်ဘုရားတပည့်တော်အတွက်ကျေးဇူးအင်မတန်ကြီးလာတဲ့ဆရာတစုပင်ဖြစ်ပါပြီတော့တယ်ဘုရား။မြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့ခြေတော်ကိုဥခိုက်ကောင်းကင်သို့ပြန်တက်ထံတပင်မြင့်တဲ့နေရာမှာပြန်လဲ၍ဆင်းလာပြီ၍ဘုရားရှင်ရဲ့ခြေတော်ကိုဥခိုက်လိုက်ပြန်ပြီထို့နောက်တပံထံနှစ်ပင်ထံနှစ်ဆင့်မြင့်တဲ့အရတ်တို့တကိုးဖြင့်ပြန်၍တက်သွားပြန်သည်ထံနှစ်ဆင့်အမြင့်ကနေပြန်လဲဆင်းသာလာ၍ဘုရားရှင်ကိုတော်မြတ်၏ခြေတော်အဆုံးကိုဥခိုက်လိုက်ပြန်ပြီထံနှစ်ဆင့်ကိုတက်လိုက်ပြန်ဆင်းလိုက်ထံသုံးဆင့်လောက်ကိုကောင်းကင်ပြန်တက်သွားလိုက်ပြန်ဆင်းပြီးတော့ဘုရားရှင်ရဲ့ခြေတော်အဆုံးကိုဥခိုက်လိုက်ပြန်တက်သွားလိုက်ထန်း၄ဆင့်အဲ့ဒီလိုနဲ့၄ဆင့်တက်လိုက်ပြန်ဆင်းတယ်၅ဆင့်တက်၍ပြန်ဆင်းတယ်၆ဆင့်တက်၍ပြန်ဆင်းတယ်နောက်ဆုံး9ဆင့်ရောက်တဲ့အခါမှာကောင်းကင်ဘုရားပင်ထက်ဝဲပွဲခွေထိုင်နေပြီ၍ဘုံတော်ကြည်တော်မူသောမြတ်စွာဘုရားသူ့ရဲ့အတိတ်အကြောင်းကိုမြတ်စွာဘုရားရှင်နဲ့တကွပရိသတ်အပေါင်းကိုပြန်လဲဟောပြပါတယ်ဘုရားတပည့်တော်သည်လွန်ခဲ့သော90ကမ္ဘာထက်ကဝိပ္ပတ္တိအမည်ရှိပါပြီသောဘုရားရှင်ကိုယ်တော်မြတ်ပွင့်ထွန်းတဲ့အခါဘ
ဖရာသာသနာရဲမှာဗန္ဓုမတိမျိုး၌ဖရာတပည့်တော်သည်အမျိုးအိမ်တိမ်၌ဖြစ်ရပါသည်ဖရာအဲ့ဒီလိုမင်းမျိုးအိမ်တိမ်ဗန္ဓုမတိမင်းကြီးရဲ့သားတော်တပါအနေနဲ့ဖြစ်ခဲ့ဘူးတဲ့အမျိုးအိမ်တိမ်မှာဖြစ်ပြီးတဲ့အခါမှာသူအသက်မွေးဝမ်းကြောင်းကိုလှုပ်ချင်တဲ့အတွက်လူတွေကိုမထိခိုက်စေတော့လူတွေကိုမဆင်းရဲစေတော့ကုသိုလ်ကောင်းမှုတစ်ခုကိုပြုမှဖြစ်မယ်လူတွေကိုနှိမ့်ဆက်ခြင်းဒီဟူသောသဘောတရားကိုမလုပ်ဖဲနဲ့အသက်မွေးဝမ်းကြောင်းလုံနိုင်တဲ့အလုပ်တစ်ခုကိုလုပ်မယ်အဲ့ဒီလိုစဉ်းစားပြီးတဲ့အခါကျတော့ဗန္ဓုမတိမျိုးတဲကိုလှဲ့လှယ်ရင်းဖြင့်"အိုးငမောင်းတို့အိုးအမောင်းတို့အမိတို့နာနဲ့ချင်းကစွန့်ချက်ဖို့ရတဲ့အတွက်အချိန်ရောက်ပါပြီထကြပါပြီကုန်လော့အိုးအမောင်းတို့အမိတို့စွန့်ချက်ရအချိန်တို့ရောက်ကြပါပြီစွန့်ချက်ကြပါကုန်လော့အိုးအမောင်းတို့အမိတို့တရားနာရန်အချိန်အခါရောက်ကြပါပြီတရားနာကြွကြပါပြီကုန်လော့အိုးအမောင်းတို့အမိတို့ဥပုံနေကိုရောက်ရလာခဲ့ပါပြီဥပုံဆောင်သုံးကြပါကုန်လော့ဆူ၍နိဗ္ဗာန်သောလုံရင်ဖြင့်လှဲ့လေသွာလာ၍နေသည်ဖရာတပည့်တော်အဲ့ဒီကဲ့သို့နိဗ္ဗာန်သောလုံရင်ဖြင့်ဗန္ဓုမတိမျိုးကြီးတဲ့ကိုလှဲ့လဲတဲ့အခါဗန္ဓုမတိရှင်ဘရင်ကြီးကြားသွားတဲ့အတွက်ခမဲတော်ဗန္ဓုမတိရှင်ဘရင်ကြီးကြားသွားတဲ့အတွက်ကြောင့်ဖရာတပည့်တော်ကိုအခေါ်လွတ်၍စိတ်သအဘယ်အလုတ်တွေဖြင့်လှဲ့လဲနေသလဲမေးတော့နိဗ္ဗာန်သောလုံရင်ဖြင့်လှဲ့လဲပါတယ်အဲ့လိုလှဲ့လဲတဲ့အခါမှာခြေခြင်းပဲလှဲ့လဲရသလိုအဘယ်ရင်ကိုစည်း၍လှဲ့လဲရပြီသလိုဖရာကျွန်တော်မျိုးတည်ခြေချင်းဖြင့်သာလှဲ့လဲပါれခမဲတော်လို့ဒီလိုမိန့်တော့ဒီလိုမျိုးပြန်လဲ၍တန်တော်ဦးတင်လိုက်တဲ့အခါကျတော့ကောင်းပြီအဲ့ဒီလိုဆိုရင်ဒီလိုမွန်မြတ်တဲ့အလုတ်ကိုလှုပ်တာမွန်မြတ်သောနိဗ္ဗာန်သောအလုတ်ကိုလှုပ်တာခြေချင်းသွားလို့ဘယ်တင့်တယ်ပါမလဲခွေဒါကြောင့်ဒီနေ့ကနေစပြီးခြေချင်းမကြွနဲ့ခြေချင်းမသွားနဲ့ပန်းဆိုင်တွေနဲ့ဆင်းရင်ထားသောအဝတ်တန်းစားကိုဝေ၍မြင်းရဲ့ကြောကုန်းပေါ်မှာနေ၍မြင်းဖြင့်သာလျင်လှဲ့လဲပါလောဗန္ဓုမတိရှင်ဘရင်ကြီးကအဲ့ဒီလိုစီမံပေးတဲ့အခါဖရာတပည့်တော်သည်ပန်းဆိုင်တို့ဖြင့်ဆင်းရင်ထားသောအဝိတ္တံစာကိုဝိ၍မြင်းဤကြောပေါ်မှာနေ၍နိဗ္ဗာန်သောအလုတ်ကိုလှုပ်ခဲ့ပြန်ပါတယ်။အိုအမောင်တို့အမိတို့စွန့်ချက်ဖို့အချိန်ခါတန်ပြီးဖြစ်တဲ့အတွက်ကြောင့်အိယာထားတော်မူကြပါကုန်လောအိုအမောင်တို့အမိတို့ဆွမ်းလောင်းရန်အချိန်ကကြာပြီဖြစ်တဲ့အတွက်ကြောင့်ဆွမ်းလောင်းကြပါကုန်လောအိုအမောင်တို့အမိတို့ဆွမ်းချက်ရန်အခါကိုရောက်ပြီဖြစ်တဲ့အတွက်ကြောင့်ဆွမ်းချက်ကြပါကုန်လောအိုအမောင်တို့အမိတို့တရားနာရန်အချိန်အခါရောက်ပြီဖြစ်တဲ့အတွက်ကြောင့်တရားနာကြပါကုန်လောအိုအမောင်တို့အမိတို့ဥပုံနေကိုရောက်လာပြီဖြစ်တဲ့အတွက်ကြောင့်ဥပုံသီလဆောင်သုံးကြပါကုန်လောနိဗ္ဗာန်သောအလုတ်ကိုမြင်းစီးပြီးတော့လှဲ့လေပြန်တယ်အဲ့ဒီလိုမြင်းစီးပြီးလှဲ့လေတဲ့အခါမှာဖရာတပည့်တော်ကိုဗန္ဓုမတိရှင်ဘရင်ကြီးကပြန်လဲ၍ခေါ်လိုက်ပြန်ပါတယ်ဖရာဟဲจิตတအဘယ်အမှုဖြင့်လှုပ်ပြီးတော့လှဲ့လေနေတလဲကွယ်ဖရာကျွန်တော်မျိုးသည်မြင်းကြောကုန်းပေါ်မှာနေ၍နိဗ္ဗာန်သောအလုတ်ကိုလုံရင်းလှဲ့လေပါတယ်ဖရာလို့ပြန်ပြီးတန်တော်ဦးတင်တော့ဟဲจิตတဒီလိုဆိုရင်ဖြင့်ဘယ်တင့်တယ်ပါမလဲမြင်းပေါ်မှာနေမယ်အစတိန်တော်မြင်းလေးကောင်းကားတော့ယထာဖြင့်သွားတာကပို့ပြီးတော့တင့်တယ်မှာပေါ့ဟဲ့နောက်ထပ်တစ်ပံဖရာတပည့်တော်အားတိန်တော်မြင်းလေးကောင်းကားတော့ယထာဖြင့်နိဗ္ဗာန်သောအလုတ်ကိုလှဲ့လေ၍လှုပ်စေပါれဖရာလို့မြတ်စွာဘုရားအားပြန်လဲဟောပြဖရာတပည့်တော်သည်တိန်တော်မြင်းလေးကောင်းကားတော့ယထာထမ်းမှနေ၍နောက်နေနောက်နေတွင်၌မျိုးတွင်သို့လှဲ့လဲ၍နိဗ္ဗာန်သောလုခဲ့ပါれဖရာ။အိုအမောင်တို့အမိတို့နဲ့နှစ်ချင်းကဆွမ်းချက်ဖို့အချိန်အခါရောက်ခဲ့ပါပြီ။အိယာထားကြပါကုန်လော။အိုအမောင်တို့အမိတို့ဒါနပြုရန်အချိန်အခါသို့ရောက်ခဲ့ပါပြီ။အလူဒါနပြုကြပါကုန်လော။အိုအမောင်တို့အမိတို့သီလဆောင်သုံးရန်အချိန်အခါသို့ရောက်ခဲ့ပါပြီ။သီလဆောင်သုံးကြပါကုန်လော။အိုအမောင်တို့အမိတို့ဘာဝနာပွားများရန်အချိန်အခါတို့ရောက်ခဲ့ပါပြီဘာဝနာပွားများကြပါကုန်လောတရားနာဖို့အချိန်ရောက်ပါပြီတရားနာကြွားကြပါကုန်လောဟူ၍
နိဗ္ဗာန်စောလောက်ခဲ့ပါတယ်ဗျာအဲ့ဒီလိုတိမ်တော်မြင့်လေးကောင်ကာတော်ယထာနဲ့လှဲ့လဲပြီးနိဗ္ဗာန်စောလောက်တာကိုခမဲတော်ဗန္ဓုမတိမြင့်ကြီးမင်းကြီးကထပ်ပြီးသိသွားတဲ့အခါဟဲချက်သားအဘယ်အလုတ်ဖြင့်လှဲ့လဲတလဲဘုရားကျွန်တော်မျိုးတိမ်တော်မြင့်လေးကောင်ကာတော်ယထာဖြင့်နိဗ္ဗာန်စောအလုတ်လုံနေပါတယ်လို့ပြန်တန်တော်ဦးတင်တော့ဤကွယ်တလောက်မွန်မြတ်တဲ့အလုတ်ကိုတိမ်တော်မြင့်လေးကောင်ကာတဲ့ယထာစီပြီးလှဲ့လဲလို့ဘယ်တင့်တဲပါမလဲစည်းစိမ်ရချမ်းရံတွေများစွာဖြင့်ဆင်းရဲနာကိုစီးပြီးတော့လှဲ့လဲပါမှပို့ပြီးတော့တင့်တယ်မှာပေါ့ဟဲ့အဲ့ဒီလိုမိန်ကြပြီး၍ဖရာတပည့်တော်အားစည်းစိမ်ပေါင်းများစွာအချမ်းရံပေါင်းများစွာပေးသနာတော်မူ၍ဆင်းရဲနာကိုပေး၍ဆင်ကြောကုန်ထပ်မှနေ၍နိဗ္ဗာန်စောအလုတ်ကိုလှုပ်စေပါれဖရာဖရာတပည့်တော်သည်အဲ့ဒီကဲ့သို့ဆင်းရဲနာထပ်မှနေရင်ဖြင့်အိုအမောင်တို့အမိတို့ဒါနပြုဖို့အချိန်ရောက်ပါပြီ။အိုအမောင်တို့အမိတို့သီလစောင့်တည်ရန်အချိန်အခါရောက်ပါပြီ။အိုအမောင်တို့အမိတို့ဘာဝနာပွားများဖို့ရအတွက်အချိန်အခါရောက်ခဲ့ပါပြီ။အိုအမောင်တို့အမိတို့တရားနာဖို့အချိန်ရောက်ပါပြီ။တရားနာကြပါကုန်လော့ခမညာ။ဖရာတပည့်တော်သည်ဤကဲ့သို့နိဗ္ဗာန်သောအလုတ်ကိုဆင်းရဲနာဤကြောကုန်ဓမ္မနှင့်၍လှုပ်လာခဲ့တာ။အနှစ်8000တိုင်ခဲ့ပါれဖျာတုံးခဲ့တော့90ကပါထက်ကဝိပတိမြတ်စွာဘုရားရဲ့သာသနာတော်ထဲမှာအနှစ်8000လုံးလုံးအဲ့ဒီလိုနိဗ္ဗာန်စောအလုတ်ကိုလုတ်ခဲ့ရတဲ့အတွက်ကြောင့်ဘုရားတပည့်တော်ဤခန္ဓာကိုယ်မှစံတကုဏ္ဏမွေးကြံ၍နေပါれဖျာဘုရားတပည့်တော်ဤကဲ့သို့နိဗ္ဗာန်စောအလုတ်ကိုလုတ်ခဲ့တဲ့အတွက်ကြောင့်ဘုရားတပည့်တော်ဤကတွင်မှာလည်းပဲကြာညိုနှံ့သင်ပါれဖုရားသူ့ရဲ့ကုသိုလ်ကောင်းမှုတို့ကိုဘုရားရှင်ကိုတော်မြတ်ကြီးအားပြန်လဲ၍လျှောက်ထားပါတည်းတန်တတိယမကြီးသည်ထံပင်ခုနှစ်စဉ်မြင်သောအထက်မှနေ၍ထက်ဝယ်ပွဲခွေထိုင်ကားဖြင့်သူ၏အတိတ်ကာကုသိုလ်များအားဘုရားရှင်နှင့်တကွပရိသတ်ပေါင်းအားပြန်လဲ၍ဟောကြားပြတဲ့အခါတရားဟောပြတဲ့နောက်တေဇောကတိုင်းကိုဝင်စား၍အဋ္ဌံပြုပြီး၍ပရဏိဗ္ဗာန်ဆံတဲ့အခါထံပင်ခုနှစ်စဉ်ထပ်မပင်ပဲခန္ဓာကိုယ်ကိုမိတွေလောင်ကျွမ်းကုန်၍အသားတွေအသွေးတွေကိုတေဇောဓာတ်ဖြင့်လောင်ကျွမ်းပြီးတဲ့အခါရွှေပန်းပွင့်တန်တန်ရှိပါပြီသောဓာတ်တော်များပြန်၍ကြာလာကြကုန်သည်ဓာတ်တော်တွေကြာလာတဲ့အခါကျတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကလည်းပဲအော်နောင်လာနောက်သားတို့ကိုယ်ခွဲကြရအောင်တန်တရိအမတ်ကြီးခန္ဓာကိုယ်မှကြလာသောရွှေပန်းတွေနဲ့တူပါပေတဲ့ဓာတ်တော်များကိုစင်ကြဲသောအဝတ်တွေဖြင့်ခံယူကြပါကုန်လော့စင်ကြဲသောအဝတ်တွေဖြင့်ဓာတ်တော်တွေခံကြလော့ဟေမြတ်စွာဘုရားမိန့်တော်အတိုင်းစင်ကြဲသောအဝတ်တွေဖြင့်ဖြန့်ပြီးဓာတ်တော်တွေခံကြတဲ့အခါတန်တရိအမတ်ကြီးရဲ့တေဇောဓာတ်လောင်ကျွမ်းပြီးကြလာသောရွှေပန်းပွင့်တွေနဲ့တူတဲ့ဓာတ်တော်တွေစုမိတယ်ဘုရားရှင်ကိုယ်တော်မြတ်ဤအမိန့်နယ်ပဲတပိတ်ထဲကိုဓာတ်တော်တွေကိုထည့်၍လမ်းလေးကွာဆုံးသောခရီးလေးကွာဆုံးတဲ့အရ၌နောင်လာသူအများကိုးကွယ်ရဖို့ရာအတွက်ဌာပနာထား၍ဇေဒီတီးပြီးတော့ကိုးကွယ်ကြကုန်လော့ဟဲ့ဘုရားရှင်ကိုယ်တော်မြတ်အမိန့်တော်ဖြင့်ဇေဒီတီးပြီးတော့ဓာတ်တော်တွေဌာပနာပြီးလူတွေကိုးကွယ်ကြပါတည်းတဲ့ဒီလိုနဲ့တနေသောအခါမှာယဟန်တော်တွေလည်းပဲတရားသဖြင့်မှာစကားဖြစ်ကြတယ်။အော်ဘုရားရှင်ကိုရောမြတ်ကြီးကတန်တတိယမတ်ကြီးရဲ့ဓာတ်တော်များကိုလူဝိနဲ့ပြင်ပြင်ယဟန်တာဖြစ်သွားတဲ့တန်တတိယမတ်ကြီးရဲ့ဓာတ်တော်များကိုဇေဒီတီးပြီးတော့ကိုးကွယ်စေတယ်။ဒီတော့တန်တတိယမတ်ကြီးကိုတို့တွေဘယ်လိုများသတ်မှတ်ရမလဲ။တမနာဟူ၍ပင်သတ်မှတ်ရမည်လော။ပြမနာဟူ၍ပင်သတ်မှတ်ရမည်လောဘယ်လိုများသတ်မှတ်လို့ရပါမည်လဲယဟန်တော်တွေချင်းချင်းစကားတွေပြောကြတာကိုဘုရားရှင်ကိုယ်တော်မြတ်ကြွလာတဲ့အခါကျတော့အိုးချက်သားတို့အဘယ်စကားဖြင့်ဆွေးနွေး၍နေကြပါသလဲကွယ်ဘုရားရှင်ကိုယ်တော်မြတ်မိန်ကြတော့ယဟန်တော်တွေကလည်းပဲပြန်လဲ၍လျှောက်ထားကြဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတန်တတိယမကြီးသည်အစဉ်တန်သာတွေဆင်မြန်းရင်နှင့်ဖြင့်ကိလေသာတော်တွေကင်းကွာသွား၍ယဟန္တာဖြစ်ခဲ့ပါသည်ဖျာ
အဲဒီလိုယဟန္တာဖြစ်သွားတဲ့တန်တတိယမတ်ကြီးဤခန္ဓာကိုယ်မှတေသောတဲ့လောင်ကျွမ်း၍ကြံခဲ့တဲ့တတ်တော်တွေကိုအရှင်ဘုရားမင်းကြားတော်မူသည့်အတိုင်းသာဘနာထား၍စေတီတီဘီကိုယ်ခွဲကြတဲ့အတွက်တန်တတိယမတ်ကြီးကိုတမနာဟု၍ခေါ်ရပါမည်လို့ပြမနာဟု၍ခေါ်ရပါမည်လို့ဟု၍ဘုရားတပည့်တော်တို့စကားဖြစ်ကြပါれဖျားပြန်လျှောက်ကြတော်မြတ်စွာဘုရားက အလင်္ကတောစေဘီတမံစရိယတန်တော်တန်တော်နိယတောပြမစာရိတဗ္ဗေသူဘူတေသူနိဒာယတန်တံသောပြမနောသောတမနောတပိကုယောအကျင်ပုဂ္ဂိုလ်ဒီအလင်္ကတောဘီတန်စာတင်စံဆင်းရင်ပန်းဖြင့်ပြင်းပြင်းစင်စင်နေတတ်ပါတော်လည်းပဲတမံကိုနှုတ်စိတ်ဖြာညှို့စွာဖြင့် စေစရိယအကယ်၍ခြင်းပညာအံတန်တော်ရာဂစသည်ငြိမ်ခြင်းဖြင့်မှန်စွာမသွေငြိမ်ဧတ္တပါပေ၏တန်တော်အိန္ဒြေ၆ဖြာငြိမ်သက်စွာဖြင့်ဆုံးမလဲဆုံးမတတ်ပါပေ၏နိယတော်၄ပါးသောမကနိယမှာဖြင့်မြဲလဲမြဲပါပေ၏ပြမစာရိမြတ်သောအကျင့်ကိုလည်းပဲကျင့်လေရှိပါပေ၏ တဗ္ဗေသူဘုဒေသူအလုံးစုံသောတတ္တဝါတို့၌ဒံဒံကာယဒန္တအစရှိသောဒံထခြင်းအမှုကိုနိဒာယချထားသည့်အတွက်ကြောင့်သောထိုပုဂ္ဂိုလ်ကိုပြမနောတိမကောင်းမှုကိုအပပြုပြီးသောကြောင့်ပြမနာမြည်၏ဟုရွေး၎င်းသောထိုပုဂ္ဂိုလ်ကိုတမနောတိမကောင်းမှုကိုငြိမ်စေတတ်တဲ့အတွက်ကြောင့်တမနာမြည်၏ဟုရွေး၎င်း သာသောထိုပုဂ္ဂိုလ်မျိုးကိုဘိက္ခုကိလေသာစုကွဲပြတ်မှုကြောင့်ဘိက္ခုဟူ၍၎င်းဝတ္တဘောမှန်စွာမသွေဆိုထိုက်ပါပေ၏ချက်သားတို့ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဲ့ဒီကာထာလေးရွတ်ဖတ်၍ဟောကြားတဲ့အခါညာစွာသောဝိနည်းအပေါင်းတို့အကျွတ်တရားရတယ်ချက်သားတို့အကျင့်ပုဂ္ဂိုလ်သည်တန်စာတင်ဆံဆင်ရင်ပန်းဖြင့် ပြင်းပြင်းစင်စင်နေထား၍လူဘဝနှင့်ပင်နေပါတော်လည်းပဲကာယကံကလည်းညင်ညွတ်တယ်ဝစီကံကလည်းညင်ညွတ်ပေရဲ့မနောကံကလည်းညင်ညွတ်၍ဖြူစင်သောကာယကံဝစီကံမနောကံရှိပေသည်ရာဂစာသောကိလေသာတရားတွေငြိမ်ခြင်းဖြင့်မှန်စွာမသွေလည်းပဲငြိမ်ဧတတ်ပေသည်အစဉ်တန်စာဆင်းရင်၍ပြင်းပြင်းစင်စင်လှလာပါပါဖြင့်နေတတ်တဲ့ လူတယောက်ပင်ဖြစ်တော်ညာလည်းပဲစက်ခုံတရေသောတိန်တရေကနိုင်တရေအစရှိတဲ့အိန္ဒြေ၆ဖျားကိုငြိမ့်သက်စွာဖြင့်ဆုံးမလည်းပဲဆုံးမတတ်ပေတယ်ပြင်းပြင်းစင်စင်လှလာပပနေတတ်တဲ့လူပင်ဖြစ်နေပေမဲ့မျက်စီဖြင့်မြင်တော်လည်းပဲဒေါသမဖြစ်အောင်မျက်စီဖြင့်မြင်တော်လည်းပဲလောဘမဖြစ်ရအောင်နားဖြင့်ကြားတော်လည်းပဲအဘိဇ္ဇာမဖြစ်ရအောင်ဒေါမနတမဖြစ်ရအောင် နှာခေါင်းပြင်အနံ့ကိုရှူတော်လည်းပဲအဘိဇ္ဇာမဖြစ်အောင်ဒေါမနတမဖြစ်အောင်ရှားပြင်အယတာစားတော်လည်းပဲအဘိဇ္ဇာမဖြစ်အောင်ဒေါမနတမဖြစ်အောင်ခန္ဓာကိုယ်ပြင်ထိတွေ့တော်လည်းပဲအဘိဇ္ဇာမဖြစ်အောင်ဒေါမနတမဖြစ်အောင်စိတ်ဖြင့်တွေးကြံတော်လည်းပဲအဘိဇ္ဇာမဖြစ်အောင်ဒေါမနတမဖြစ်အောင်အိန္ဒြေ၆ပါးလုံးကိုငြိမ်သက်စွာဖြင့်ဆုံးမလည်းပဲဆုံးမတတ်ပေသည် စင်စင်ပြင်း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 စင်စင်နဲ့လှလာပါပါနေတတ်တဲ့လူတယောက်ပင်ဖြစ်တော်လည်းပဲပြမစရိယာတိဟူသောမဂ္ဂင်၈ပါးအကျင့်တရားကိုကျင့်သုံးလေရှိပေတယ်။ဒါကြောင့်အဲဒီလိုပုဂ္ဂိုလ်မျိုးကိုလူပင်ဖြစ်တော်လည်းပဲပြင်းပြင်းစင်စင်နဲ့နေတတ်ပါတော်လည်းပဲမကောင်းမှုတွေကိုအပပြုထားတဲ့အတွက်ကြောင့်ပြမနာလိုလည်းပဲခေါ်လို့ရပေတယ်။ မကောင်းမှုတွေကိုငြိမ်းစေတတ်တဲ့အတွက်ကြောင့်သမဏဟူ၍လည်းပဲခေါ်လို့ရပေတယ်။အစဉ်တန်စာတွေဆင်းရင်၍ပြင်းပြင်းစင်စင်လှလာပါပါနေတတ်တဲ့လူတယောက်ပင်ဖြစ်တော်လည်းပဲကိလေသာအစုကိုကွဲပြတ်သွားအောင်ပြုတတ်တဲ့အတွက်ကြောင့်ဘိက္ခုဟူ၍လည်းပဲဆိုအပ်ပေတယ်ဘုရားရှင်ကိုတော်မြတ်ရှင်းလင်းဟောကြားပြတတ်တဲ့အတွက်ဝိနည်းယမြအကျွတ်တရားရခဲ့ရတယ်။ဒါကြောင့်မလို့ ကိလေသာအတဝကင်းကွာလို့ယဟန္တာဖြစ်ရမယ်နောက်ဆုံးဘဝမှာတောင်မှယူယူမူမူနဲ့မိုင်မဲခဲ့သေးသည်အယက်သေးသာတွေတောက်စားရွေမိမိလျော်လျော်ဖြင့်
အမာတွေပြုမိသေးသည်ဘဝရှိကမိုက်တတ်သေး၏ဖျားနှင့်သာမတွေ့ရပါကဆိုရင်တောကကိုလည်းပင်နိုင်မှာမဟုတ်အမိုက်ဆက်ကိုလည်းသိမ့်နိုင်မှာမဟုတ်ဖျားနဲ့တွေ့ခဲ့လို့သာတောကကြဒီနေ့ခေတ်တကားတကမအပေါင်းတရားနာပရိသတ်တို့သည်လည်းဖျားနှင့်မတွေ့တော်လည်းပဲဖျားနှင့်တွေ့တဲ့ကဲ့သို့ဖျားရှင်ရဲ့တရားဒေသနာတော်တွေကိုနာကြားခွင့်ရနေကြကုန်၍ရာဂစသည်ငြိမ့်စေတဲ့လံကိုလည်းပဲတည်ထားကြသည်ဣန္ဒြေ၆ပါးကိုငြိမ့်သက်စွာဖြင့်ဆုံးမဖို့ရာလည်းပဲတရားတွင်နာကြားနေရသည်ဒါကြောင့်ဒီဘက်ခင်မှာလည်းဖျားနဲ့တွေ့နေတုံးတရားနဲ့တွေ့နေတုံးဘဝရှိကမိုက်တက်သေးတာကိုမမိုက်အောင်ကိုယ့်ကိုယ်ကိုတရားနဲ့ဆုံးမမှတော်ကာကြမယ်လို့မှာပြရသည်အဲ့ဒီတော့ဘဝရှိရင်စင်ရဲဆိုတာရှိနေမယ်ဘဝရှိရင်အဲ့ဒီပုံကိုယ်တွေမှာဒိဋ္ဌိဆိုတာရှိနေမယ်အမားတွေလောက်ကြမှာပဲဒါကြောင့်မလို့ဘဝပညာဆိုတဲ့သုတ်တံမှာလည်းပဲသံဘုခါရကအမည်ရသောပရပိုက်တိအရှင်သာရိပုတ္တရာအာမေးခဲ့ဘူးတိအာဟုသောသာရိပုတ္တရာငါရှင်သာရိပုတ္တရာဘဝဘဝတိဘဝဘဝဟု၍ဝုစတိဆိုအပ်ပါれဖျာကတမနုခောပဲမြတ်လို့တော်အတိုင်းရှိအပြင်ဘဝဘဝမြည်ပါတယ်ဖျာအရှင်သာရိပုတ္တရာမထေရကိုတော်မြတ်ကိုဇံဘုခါရကပရပိုက်ကမေးလျှောက်ဖူးတယ်ဒီလိုလျှောက်တဲ့အခါကျတော့အရှင်သာရိပုတ္တရာကအာဟုသောငါရှင်ဘဝဘဝဆိုတဲ့သဘောတရားတို့သည်ဤမေတယောဤတယောဤသုံးပါးတို့ပင်ဖြစ်ကြပါပေကုန်၏ကာမဘဝကာမဘဝဆိုတဲ့ဘဝတည်တော်၎င်းရူပဘဝရူပဘဝဆိုတဲ့ဘဝတခုတည်တော်၎င်းအရူပဘဝအရူပဘဝဆိုတဲ့ဘဝတည်တော်၎င်းအာဟုသောငါရှင်ဣမေဤဘဝဆိုတဲ့တရားတို့သည်တယောသုံးပါးသောတရားတို့ရှိကြပေကုန်ဤဘဝသုံးခုရှိတယ်လောကမှာဘဝဘဝလို့ပြောနေတဲ့တရားတွေဟာသုံးပါးရှိတယ်ကာမဘဝဆိုတဲ့လူပြည်နတ်ပြည်စသောကာမဘဝရူပဘဝလို့ခေါ်တဲ့ရူပ16ပုံတိဟူသောရူပဝဆရပြမတို့ရဲ့ပုံအရူပဘဝဆိုတဲ့အရူပပြမ4ပုံဤကဲ့သို့သောဘဝ3တွေရှိပေတယ်လို့ပြောတော့အာဟုသောသာရိပုတ္တရာငါရှင်သာရိပုတ္တရာဧတေတံဘဝနံထိုကဲ့သို့သုံးပါးသောဘဝတို့ကိုပရိညာရာပိုင်းခြား၍တည်နိုင်ခြင်းကမကောလန်းကြောင့်တည်းအတိရှိပါ၏လောပฏิပဒါအကျင့်တရားတည်းအတိရှိပါ၏လောမေးတော့အရှင်သာရိပုတ္တရာမတေကိုတော်မြတ်ကြီးကလည်းဣတိတံဘဝနံကာမဘဝရူပဘဝအရူပဘဝဒီဟုသောသုံးပါးသောဘဝတို့ကိုပရိညာရာပိုင်းခြား၍တည်နိုင်ခြင်းကမကောလန်းကြောင့်တည်းအတိဧကမင်းရှိပါ၏ပฏิပဒါအကျင့်တရားတည်းအတည်းစင်စစ်မသွေရှိပါပေ၏ပြန်လဲ၍မိန်ကြတဲ့အခါအဲ့ဒီအကျင့်တရားသည်အဘယ်တရားပင်မြည်ပါပေသနည်းလို့အရှင်သာရိပုတ္တရာမထေရကိုတော်မြတ်ကြီးကိုမေးလျှောက်တဲ့အခါအရှင်သာရိပုတ္တရာမထေရကိုတော်မြတ်ကြီးပြန်ဖြေကြတာကအာဟုသောငါရှင်ဣတိတံဘဝနံဤသုံးပါးသောဘဝတို့ကိုပရိညာရာပိုင်းခြား၍သိစေခြင်းကအထင်ကြီးကိုအင်္ဂါ၈ပါးရှိပါပြီတော့အရိယောအရိယပုဂ္ဂိုလ်တို့၏အယမေဝမကောဤမတရားသည်ပင်လမ်းကြောင်းပင်ဖြစ်ပါပေ၏တေယထိတံအဘေတရားတို့နည်းဟူမူကသမ္မာဒိဋ္ဌိမှန်ကန်စွာမြင်တတ်တဲ့သမ္မာဒိဋ္ဌိတည်တော်၎င်းသမ္မာသင်္ကပ္ပမှန်ကန်စွာတွေးတတ်တဲ့သမ္မာသင်္ကပ္ပမကင်တရားသည်တော်၎င်းသမ္မာဝါစာမှန်မှန်ကန်ကန်ပြောဆိုတတ်တဲ့သမ္မာဝါစာမကင်တရားတည်တော်၎င်းသမ္မာကမ္မန္တောမှန်မှန်ကန်ကန်ပြုလုပ်တတ်တဲ့သမ္မာကမ္မန္တမကင်တည်တော်၎င်းသမ္မာအာဇီဝမှန်မှန်ကန်ကန်အတ္တမွေးဝံကြောင့်မူပြုတတ်တဲ့သမ္မာအာဇီဝမကင်တည်တော်၎င်းသမ္မာဝါယာမောမှန်မှန်ကန်ကန်အာထုတ်တဲ့သမ္မာဝါယာမမကင်တည်တော်၎င်းသမ္မာတတိမှန်မှန်ကန်ကန်အောင်းမေတတ်တဲ့သမ္မာတတိမကင်တည်တော်၎င်းသမ္မာသမာဓိမှန်ကန်စွာတည်ကြည်တတ်တဲ့သမ္မာသမာဓိမကင်တည်တော်၎င်းအယံမြေတရားသည်ပင်မကောလန်းကြောင့်အမှန်ဖြစ်ပါ၏
Ayam yidaya dibin. Ede dan bawa nam idung mado bawa rogo. Parinya ya pancha yuti zejenga. Paribada achendaya bin pipabi. Piyashin kuro amyat. Piyashin kuro amyat hoja do teya doni anyi. Achendari podra mati kuro amyat jika. Sambu kareka parapai mito amigo.Paya aloro ne kanyi zwa piyan yu pijja lak de. Mekin shibha jindaya di. I mekin shibha go jindong ba ga. Kama bawa sore bawa gudo lakam. Rupa bawa sore bawa gudo lakam. Arupa bawa sore bawa gudo lakam. Bawa tong tango bain bain cha cha di miyan nai be di. Di zeo kha cha to zambu khara ka para bai di.Audo ngashin badako kaumya la babi yi. Padika kaumya la do padipada achintaya pimpi babi yi. Audo dari bhokta ngashin dari bhokta. Abamadaya milio yu nejin ngā alam abemalien taitan baro mini. Ta hokta po titaya di manda po. I mekin shibha achintaya so de lansin di kaumya de lansin be. Ta chong milio nilu.Pepsi Pamelelo, Sambu Karaka Parabaiti, Pianlevi Shokjade, Tia Dime, Bawa Suda, Kama Bawa, Ruba Bawa, Aru Babawa, Bawa Tongbashi, Eri Bawa Tongbashi, be solution, Sinyajin Sora, Pilamabe, Sinyajin the Bodiari, Shilade, Akama, Eri Sinyajin Dwiti, Kana Nava Goya Jenny Udo, Sinye, Ojin Sinye, Najin Sinye, Tijin Sinye, Dwinitagua.Machito dune, adune ajin sinye go chome. Chito dune, kwe kwe yade sinye tiyade go chong lo. So yin jaya me, ngu chwe jaya me. Tipa wadwe go yane chinye, tari pinne o ma pe. Erilo so yin toka dwe go pisse de aloudwe go lo mi me. Kaya gamine lebe aloudwe lo mi me. Wazi gane lebe pyo mi jame, mano gane le pima mi jame. So yin toka pisse me.Mujuyame ayarigo lomi bi, masinjere kayekan, masinjere wazikan, masinjere manokande lomi oma pite dwaja, pawa si deyin, maita tire, payane twin nine bama, twigwin yabama, tata quin yama, daya chin donguin yabama, tata quin yama, pite dwaja, diana breta aboundo di lebe, nandadi a magigeto, melio mumiago, chung nine tira pite dwe, agu.Payane Dwigwin Yato, a good Diane Dwigwin Yato, Mame Bane, Majay, Bawashika, Maita, the E, so that Diago Nikon Chopare, Diana Breda Bound Dudo Gondo, Melio Mashija, Sebene, Go Kanda Adwema, Pianedo Ayarigo, Pianedo Ayarigo, Mamangangam, these say nine de, Tati Diamia, Wiria Diamia, Tamati Diamia, Pina Diamia Pin.Manganzo Sengjian Tung Ta Yue, Tabawa Taya Ruku, Tabawa Taya Atay, Aman Dain Mien Nain Jia Gong Yue, Amai Sa Teng Nain To, Duro Gong, Duro Mien Mien, Pien Nain Jia Ba Si.